တကယ်တီးမဲ့ပွဲလေးကနေပြီးတော့အားလုံးပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ game number 1လို့ပြောလို့ရတယ်ဗောနော်ဆိုတော့ခုလောတဲ့တော့ဒါ key fan အတင်းအဟောင်းလို့ပြောလို့ရတယ်ဗောနော်နေတော့ကတော့ဒါ AE ရဲ့ jungler အသက်ပေါ့လေ task တို့ဘာလို့တော့မှပဲ MDN ကိုပို့ပြီးတော့ဒီ neo ဒါ MPM မှာထားဆော့ရနေတာတခုဗောနော်နေအားလဲဒါကျော်အပြောင်းရွှေ့စာချုပ်တော့ရှိမယ်နေတူတယ် one ဟိုကနေပြီးတော့ပြောင်းလာတာ one ဘာလို့ပြောရမလဲ one sorryโอเน่ว่านี่ไปเอาล่ะบะเลยโอเน่ดิว่า MDN เนี่ยนี่ไปเนี่ยไปเอาล่ะอะยังเนี่ยดิก็โอเน่ก็ไปเลยอ่ะครับดิล่ะเออจออะยังซีซั่นMBN ซีซั่น12รอบตรงอ่ะดิเนี่ยอ่ะโหอ่ะกีฟันมาจังกะลาซ่อเกบูเลยสออาจารย์มันก็จรไอ้อฮองโหลบอกไล่ล่ะตะฉิ่งโนก็อะไรเหมือนกีฟันเนี่ยเปียอะไรเหมือนอัลไฟดิบาดิตะแกวอทสเตเบิลปู่เกเลยเพลเยอร์เดียวก็คือส่วน AE โหดาจร M6 มาနော်ကျွန်တော်တို့ဒါထန်းတင်ပေးနိုင်မလားဆိုတာတော့ကြည့်ရမယ်ဘလိုက်စကီရဲ့ဟဲကတ်ဂျန်ဂယ်ကိုတော့အခုချိန်ထိထုတ်နေတော့မယ်ဆိုတော့တစ်ဖက်ကတော့ဟိုင်းလိုနဲ့အီဒင်နဲ့ဆိုတော့ဟိုင်းလိုကတော့ရောမာလည်းဖြစ်နိုင်တယ်လို့အော့ဖ်လိန်းလည်းဖြစ်နိုင်တယ်ဂျန်ဂယ်ကတော့ကျွန်တော်မပြောဘူးဂျန်ဂယ်လည်းဖြစ်တော့ဖြစ်သွားနိုင်တယ်ဆိုမှကျွန်တော်မပြောတာနေအဂျန်ဂယ်ဖိုက်တာတို့အဆက်စင်တို့ပဲဆော့မယ်နေတူတယ်အဲဒီဟိုင်းလိုယူဂျန်ဂယ်ထားဆော့လောက်တဲ့အထိတော့လုံးမယ်မထင်ဘူးဒါကျွန်တော်အတွေးပေါ့လေနော်ဆိုတော့okay so တပတ်မှာတော့ဒါ AE နေနဲ့ကျွန်တော်တို့ CC တွေပါ offline ban လိုက်တယ်အာတပတ်မှာတော့ goal lane အာ katara တို့က moscow ရပြီးပြီဆိုတော့တပတ်ကဒီ moscow နဲ့ရှင်မထင်းကျင်တဲ့ hero တွေ ban လို့ရတယ်ဗောနော် alpha ကတော့ကျွန်တော်ထင်တဲ့အတိုင်းပဲ ban သွားပြီနေရဲ့ fighter assassin တွေ fighter jungler တွေ assassin jungler တွေပါရတော့မပေးထားဘူးဗောနော် harry လည်း ban လာတယ် fanny လည်း ban လာတယ် harabuza လည်း ban လာတယ် nolan နဲ့ lancelot တွေတော့ကျန်နေသေးတယ်ဒါပေမဲ့လည်းအဲ့ hero တွေကတော့ထုတ်ဖို့ကတော့တိတ်မသေးကြဘူးဗောနော်ထုတ်မယ်လို့လည်းမထင်ဘူးအဲဘရက်တွေပါရောဘန်သွားပြီဗျကြိုက်တယ်နေယိုဂီဖန်နဲ့တော့ပူတွဲမြင်တယ်နေယိုတော့ဂီဖန်နဲ့တော်တော်များများတွဲမြင်ကြပါပါတယ်မလားဆိုတော့အဲ possibility များတဲ့ hero တွေတဲမှာဆိုရင်တော့နေယိုကရင်တော့အဲ့လိုမျိုးအကိုင်းတို့ပါတော့ကောင်းတယ်မလားဒါပေမဲ့ဒီ meta မှာတော့ဂျူတွေပဲတန်နေမှာဖြစ်နိုင် Fredwin လောက်ဆုံး Fredwin ဂျန်ကကျူရီပဲတန်နေမှာတော့ Fredwin တော့ကျန်နေသေးတယ်။ဘာစီယာတို့ပါဘူးလေ။လွတ်တော့လွတ်တယ်ပေါ့နော်။ဟဲကတ်ကြီးနဲ့ဆိုတော့ဘာစီယာရဲ့ဘိုင်တော့မှလည်းမမြင်ရတော့ကြာတယ်နော်ညို့လို့။ကီဖန်4ဘစ်ရင်ယူရမှာဆိုတော့ဂိုးလိန်လေးပဲယင်ထုတ်မလား။နေတန်တို့ပါလို့လွတ်တယ်။ဟိုင်းစ်ရဲ့ကျွန်တော်ကလောက်တွေလည်းကျန်နေသေးတယ်။ဒါပေမဲ့ကလောက်ကဘန်းလာတယ်ဗျ။ဟိုင်းဆိုတော့ကလောက်နဲ့တွဲမြင်တယ်ဗောနော်ဟိုင်းကလောက်တွေပါနေကောင်းတယ်စကိုင်လာကလောက်တိုင်းပဲအဲစကိုင်လာတော့တော့မမီဘူးဗျာဒါပေမဲ့ဟိုင်းကလောက်လည်းကောင်းတယ်အဲဂိုးလိန်နေတန်ရှိမယ်ကရီရှိမယ်နော်ကရီဒါပေမဲ့အဲဟဲကတ်နဲ့ဂျူလီယန်ကောက်တာတော့ဒီကရီဘယ်မန်စမန်ပဲဖြစ်ဖြစ်ခံရမှာကရီကတော့နည်းနည်းပါးပါးခါရာပါညာနဲ့ပြေးလို့ရတယ်ဖိုင်နယ်စတက်တွေပါနေပြီးတော့ဆင်းမလားပြေးလို့ရတယ်ပြီးရင်လည်းခရစ်စပီလိုင်ဝီပါညာလည်းပြခွဲလို့ရတော့မစိုးလို့တော့ပြောလို့ရတယ်แกสรอกกีฟันนี่เนี่ยเรา4ปิกเนี่ยเราจะเรา5ปิกเนาะเนาะซ้อมเลสปิกมาบาปิกไม่แล้วก็ไม่ดีอยู่นักกองลงด้วยทุบออกมานี่แล้วทุกคนมาเราซูชินเมดกองเรายื้อทุบไว้เนี่ยมันก็เลยอาร์ลอนนี่เนี่ยเราฉิ้เสร็จเลยเราปะได้อาร์ลอนอ่ะเลยเราออฟเลนผิดตัวมะล่ะโรมาออมูออฟเลนโรมาเราบไลสกี้อ่ะเราเฮกกับโรมาโหปုံสันမျိုးซ้อมมาป่ะเนาะจูริเมก็ยังไม่ป่าวเนเนลีอินิเชทไปเมกองนี่ก็ရှိပါတယ်เฮกกด้านไอโฟนเนี่ยไซเลนท์ฉะเว้ยหว่าไซเลนท์หมดป่าวเทอร์ฟายဖြစ်တယ်အကွက်နေပေါ့เนาะအဲ့ဒါလေးနေရှိမယ်အာပြီးရင်လဲဒီအာလော့ရဲ့ final slash တင်းနဲ့ dana strike တင်းနဲ့ဝင်မေးလို့ရဝင်ဟဲလို့ရရတယ်ဆိုတော့ AE ကတော့ဒီဘက်မှာကျွန်တော်နောက်ဆုံး last pick လေးတကောင်တော့ကျွန်တော် Nolan နေပါတော့ပြထားတယ်ပေါ့เนาะໃຈလာလို့မင်းရတော့ໃຈပါတယ်နေကိုင်းပါဆိုတော့ဖြစ်နိုင်တယ် assassin jungle တွေကဘာစီယာကြီးလဲသူတို့ပြတော့ပြတယ် Fred Wayne နေဘာစီယာတွေ Jury ပဲတက်နေပေါ့လေ Lancelot လည်းပြထားပြန်ပြီ Come on just do it Lancelotอ๋อแลนซ์ล็อตตะเกไกนายอย่างนี้จ่ายดิจ่ายดิญูโรอะไรโหမျိုးဖြစ်နေอ่ะตบปอกเนาะญูโรอะไรโหမျိုးဖြစ်နေอ่ะเด้เว้ยดาอีตองกูก็တော့กูโกยုံญีมุอเปี้ยชิเลยญีโกเนาะเมนอัสซินไกมะลาเมเมไกไกเมไล่ไปไวแลนซ์ล็อตだแม้แลนซ์ล็อตอ่ะไฮบริดเลยตั้วเลยอ่ะบะไวส์ดิตันนับแบดดิบายเนี่ยโรเจอร์โหလိုမျိုးไล่ไปတော့ดาเมจไปเลยอ่ะโรเจอร์เนี่ยเนเน่ตองตั้วเสียเลยแลนซ์ล็อตอ่ะအော်စပယ်တော့ပြီးတော့လိုက်ချတယ်ဟီးရီဆိုတော့ဒီမှာတန်တာပတ်တွေပါတွေက
မဆိုးကဲဆိုတော့ Gifan versus เนาะ Otaigo တို့ရဲ့ Bust of 3 series ဖြစ်ပါတယ်ဒီနေ့တနေ့ကုန်တော့ 2C 2C နဲ့ပဲပြီးနေတာဆိုတော့ဒီပွဲလေးကတော့ Game 3D သွားအောင်လားတော့မပြောတဲ့ဘူးညာကင်းကလည်း9နာရီထိုးနေဆိုတော့တချို့ညီကိုတွေကတော့အဲ8တော့8ကုန်လောက်ပြီပေါ့နော်ဒီ Yuju ကတချို့မျိုးတွေကတော့လာကြည့်ကြမယ်လို့ထင်ပါတယ်ပုံကြီးဖြောက်လိုက်ပါလေအပုံတော့မဖြောက်ဘူးလေဘယ်လိုလဲမလုပ်နဲ့ဘလန့်တငယ်ထောင်နေရလားဘယ်လိုလဲမဟုတ်ဘလန့်တငယ်မထောင်ပါဘူးဘယ်လိုလဲဘလန့်ဟိုဖြစ်လို့ဘာပလိအာနေမကောင်းလို့ဆေးတောက်ပြီးတော့အိတ်နေတယ်အဲ့လိုအခိုင်နော်ကျွန်တော်ဟယ်လိုဆရာဟယ်လိုအော်ဟိုကောင်းနေဆရာကျွန်တော်ခုတော့မှလိုက်စတရီးမ်လွှင့်နေရဟောဆရာပါစယ်လေးဆွဲခဲ့လိုက်အဆင်ပြေလားဘိုက်တော်ဆရာโอเคโอเคจ้ะแกซอเอมาร์ดาวินไซเนี่ยဒီဘက်မှာเนาะနယ်ရဲ့ဒါကျွန်တော် assassin jungle တွေကိုတွေ့ရမယ်ဂျူလီယန်ကလည်း fighter ဆိုပေမဲ့ဒီကော assassin type မျိုးပဲအလဲလမ်းမှာတော့ rounder အနေနဲ့ရောတေးပြီး fablan เนาะ order ကိုကစပြီးပြိတ္တရေးဟာကုရိုမင်းအသင်းကိုလာကြည့်လိုက်အောင်လို့တာကြီးရေးကြီးနေဗျာ oh my god တာကြီးညဘလိုကောင်းနေခေါ်တာလဲလို့ valentine ကြီးကြင်ပြီး flicker လည်းမတုံးနိုင်ဘူးRouter တိုင် MDN သိရမလားဘလိုနေခိုင်း Otaigo fan Otaigo မြန်မာ fan ပေးရ admin ရှိတယ်ကျွန်တော်ဘေးမှာကျွန်တော် editor live အဲ့ကောင်ခေါ်တိုင်းပဲနော်လာကြည့်ရင်တိုင် router ဆိုရက်ကောင် router AO ကလေဟိုကပဲဟမ်မနစ်ကရရပါတယ်ဟဲ့လား line ရမရလို့ထောဟိုပါပြုတ်သွားကောင်းလားပါတော့မပါဘူးအော်အဲ့လိုနော်ကျွန်တော်ဒါက Otaigo fan Otaigo မြန်မာ fan ပေးရကျွန်တော်တို့လာပေါ့ရုပ်လေးပြကြတယ်ဒါလည်းတော့ကျွန်တော်ရဲ့ editor ညီလေးပေါ့နော် order ကိုမြန်မာ fan ပေးရကောင်းလေးပဲဖြစ်ပါတယ်နော်ခုသူ့ကိုအဲ့လိုမျိုးခေါ်ပြီးတော့လေးတိုက်လိုက်ကောင်းမသိဘူးလောတယ်တော့ fablet ပေးထားတာပဲမင်းကောင်းမကောင်းတော့ကြည့်လိုက်တော့ခုနကလည်းအလဲလမ်းမှာရှေ့ထွက်လာတာပါဆရာတော်လေဘောကင်မြောက်တာနဲ့မိသွားတာ flicker မခုတ်ဘူးနောက်ကိုဒီတိုင်းတည်သွားတယ်ပေါ့ terrify မိသွားလို့လည်းပါပါတယ် blind skill level 1လေဆိုတော့ခုလောတယ် given ရှင်းနေတော့မယ်နော်ကျွန်တော်က given 2C ပဲပြိတ္တလည်းခံပြီးလို့ရတာ given 2 ซี้แมญีကိုအာပြောတာเนาะကဲဆိုတော့ man u ဝဲရှိလို့မေးတယ်ဟာ man u ဝဲနဲ့သွားတိုက်တာလားအလုပ်ပါဟုတ်တယ် man u ဝဲရှိတယ်ဘယ်တော့လဲမစီးခဏလေးကြည့်လိုက် man u ဝဲနဲ့သွားတိုက်ရင်တော့လာမကြည့်တော့ဘူးခေါင်းကကဲเนาะကျွန်တော် AE နေနေရတော့ခုလောနေတော့ဒါမစိုးဘောเนาะအဲသူတို့အရင်ကြီးတော့ K ကြီးထပ်မပေးထားပါဘူးတဲ့မလား Tartar Diva ရောလုံးမယ်ဆိုတော့သူတို့လာလို့ရရယ်နေ review ရှိအောင်တော့ယုံနေပါတဲ့မလားဘာဖြစ်ဖြစ်ဒီဘက်ကဝင်းဆန်းနဲ့ရှင်မယ်ဆိုတော့နေရောပို့ပြီးတော့သဘောကျမိတာတော့အမှန်ပဲအစနေလားဟောအဲ့လိုလားနေပေါ့မန်ယူဘက်နဲ့သွားတိုက်တော့တော်ကြီးရဲ့ view က1600လောက်ရှိတော့ကျေးဇူးတင်အောင်အဲအဲ့မှာတော့အောက်လမ်းမှာတော့ဒါတတဲနေနေရောသူတို့နည်းနည်းလေးတော့ခဏတော့ဟိုထားလိုက်တော့မယ်ပေါ့နော်ဆိုတော့အဲ့မှာတော့ hair cap level 4မရတော့မရသေးဘူးနေဦးတော့အဲ့မှာကျွန်တော်တွေနော် data list တင်ကလည်းပေါက်ထည့်လိုက်တာသူတော်တော်ရော့သွားတယ်ဆိုတော့တတဲရောဒီဘက်မှာဝင်းဆန်းလောက်တလုံးနေပြီ normally router သူဘယ်သူစပိတ်ခိုးမလဲနောက်မှာအဘွိုင်းပြေးတော့ဝင်ဝိုင်းနဲ့မမြောက်ကင်ချထားသေးတယ်နောက်မှာ hacker data listing ကနဲ့ router flicker လေးပါနေခုံပြီးတော့ပြန်ပါသွားဒီကအဘွိုင်းရဲ့ ultimate ကိုလည်းပြန်ခိုးပြီးသုံးရလဲပါတယ်အဲ့မှာ flicker နဲ့မှာခုံပြီးတော့ light မြောက်ထားရတယ်မနောက်မှာတော့ marvin ဆိုတဲ့ nino ရဲ့ high lows တေဆုံးသွားတယ်လို့နောက်မှာလည်း on line shutter ဆောက်တလွဲဆိုတော့အဲ့မှာတော့ review ရှိရလဲဆောက်တလွဲရောက်ရေး vincent အကုန်လုံးဆောက်တလွဲဖြစ်နေနေတယ်ပဲကျွန်တော် order ကိုနေနေ yoki 3 scene နဲ့အစခံလာရတယ်တာတယ်လည်းမရပါဘူးမင်းနေမင်းမကောက်တော့လားဒါကြီးဘာမှမမှန်ပါဘူးဟုတ်တည်နေအေးနေပြတ်ကုန်ပြီလို့ဆော့ဖော့ရေလုံးမနေနဲ့လို့နော်ကိုးနိုင်ကြီးကိုပြရတာလူကနေမကောင်းတုတ်ကိုရမိထားတာပဲနာနိုင်ကြီးနဲ့တဲ့ရပန်ကတ်နေရတာတော့ဒီကောင်လေးကဘာလုံးနေမှမသိဘူးဟောတိုင်မေးပေးအောင်လို့တိုင်မိအားကိုတော့ဘတ်မကန်တော့ဂီဖန်ကိုတူးစည်းထဲတာကြီးဟုတ်နော်ညီတို့တိုင်းလာအောင်လို့တိုင်းမေဟုတ်နော်ဝင်းရံမေပါဘူးခုခုလိုက်နော်နားမှာခုံးရှိတယ်တွားပြီဗောဘလိုက်စကီလေးမစိုးဘူးဟီရိုကီပြန်ရလိုက်တယ်ပြန်တီသွားရင်နီနိုနီနိုအော့ဖ်လိန်းနဲ့ရောက်ရေးတော်တွေဘာစဉ်းစားနေရလဲမသိဘူးအက်ဆက်တာတွေကလည်းမထီဘူးအုံဝမ်ကဘာလုံးနေမှမသိဘူးကဲဆိုတော့အုံဝမ်မှာတေးပြီဗောအုံဝမ်ရောက်ရေး AP brand အုံဝမ်အာ AP brand အုံဝမ်တော့မဟုတ်ဘူးဆိုပေမဲ့လေညာသူလဲဆော့တော့ဆော့တယ်ဗောနမစိုးပါဘူးစိုးပါဒီလေးကြံငယ်တကူလားဒီဝိုင်ဂျိုးလေးနည်းနည်းတော့ဖယ်မယ်အိန်စတိုင်းဂျိုးကိုတက်ဖိမိလို့ဟုတ် PC တောင်းအောင်ပဲခွာလဲခွာလဲကိုထိုင်ကုန်တော့လာပြီလာကြည့်လို့ဘုံကင်မရာနဲ့ပါအောင်လို့
အဲကင်မရာပေါ့။ order ကိုမြန်မာဖန်ပေးရကောင်းလေမမြင်ဘူးကြပါဆိုနော်။ဟောရောက်ရေ Nino offline နဲ့တိုက်ဒီလောက်ဆိုရင်ရပြီ disband လို့ရပြီမှန်တယ်နော်ဥမာ comment နေမှာလည်းတိုက်မင်းအားရှိအောင်လို့နော် AE fan လေးအားရှိအောင်လို့ဒီမှာဖတ်ပြလိုက်ပေါ့။အာရောက်ရေနော်။အဲဟိုလိုမဆုံးဘူး bro ဒီကောင်ဘာလို့လုံးနေမှန်းလည်းမသိဘူး AE က။ Nino ယူဆောင်ပါညာပေးပြီးတော့ဥတော်မှာ offline မှာပို့လိုက်။အဲခုပေးတာ EDG အမအီးတောင်မဟုတ်ဘူးပါပြောပါ sorry high လို့ပြီးတာနီနိုကြီးကိုဒီနီနိုလောက် performance ထွက်တဲ့ကောင်သိရမလားအိမ်ကြီးမှာဘယ်သူမှမရှိတာပါအဲ့ကောင် high လို့ပြီးပြီး light နင်းခိုင်းအဲ့လိုမဆိုအက်ရှာတာဖလက်ကဟုတ်တယ်ဟုတ်တယ်နော်ဒါ velocity တေးပြီး nice one အားလည်းတော့ကောင်းအောင်လေပြန်တည်ပြီးတွားပြီပေါ့ပြန်ရှော့ပြီမတန်ဘူးလို့ထင်တာပဲငါဒါမှလည်းရိုမာညင်းပါပဲကြာမလားအီးတက်ကလည်းရိုမာဆော့တာဆိုတော့မဆိုးတော့မဆိုးပါဘူးအရင်ကြီးတတေးပါရတော့ဖြတ်ပေးလိုက်တာဗောလေတိုင်း9မိနစ်ကိုတော့4တောင်တော်ပြီနော်ဟောနင်းတော့ငါတက်ကြည့်မှာမဟုတ်နော်နင်းတော့မမဟုတ်လားညိုသွားသတိရတယ်နော်တယောက်သောသူသွားသတိရတယ်ကဲကြည့်အောင်ကြည့်အောင်ဟေးเฮ้ยดอดีดาบ่กว่าตอนสโรลีเนี่ยเอมิววาโลไม่รู้รู้สิเนาะไอ้เนี่ยอ่ะเมวันเนี่ยเนี่ยผิดออกมาไปอ่ะพี่อเลนแล้วอเมกาบ่าอ๋อซอรี่ฟาสต์ดาวาโมสโกก็เลยสปีดอ่ะเนี่ยไลฟ์ปิดเลยเหรอไอ้อีมาห่อเหรอล่ะกว่าคนนี้อ่ะเรสโกโกลงไกลเนี่ยอืมว่ามล่ะอีบอกอ่ะแรมมล่ะแรมเนาะแรกโกโค้ชลงไกลเนี่ยนีโนออฟเลนทัวร์ไกลเนี่ยเมชวยเนี่ยเนาะสู้ยอกฉัดดีဆိုတာပြောမနေနောက်ကနောက်ကတိုင်း 5.1 နော်ငါတစ်ငါတို့တရားတော့တာနေ 5 တစ်နော်အေးအဲ့မနီနိုမလုံးပါလေချင်းနေကြည့်နေတယ်ဒန်လက်စထရိုက်တွေပါတွေရိုက်တယ်ဗျာ easy ပဲနောက်ပါလေကျွန်တော်တို့ air boy လာတော့မလာတော့ဘူးအဲ့မှာတော့ပေါ်လာမှာတော့မော့စကောက်အနေနဲ့ဒဲတွေပဲဟဲနေပြီမှာစကန်တော်ကနေပါတက်ရိုက်နေတာလို့မကြည့်ဦးမကြည့်ဦးကပရီကိုကြည့်ဦး hi ဗင်းဆန်နဲ့တွားတွေးတော့မတော်သေးတာပေါ့ဟိုမေးပွဲရဘလို့ကြီးလဲกว่าငါဆောင်းရဲမျောလင့်ထားဒီသင်းကြီးကိုချန်ပီယံလောင်းနေဆိုအစီယူမယ်လို့ပြောတာဒီလိုင်းရဲနဲ့ MC ယူမယ်လို့တော့ပြောတာပဲနော်ညီတို့ order ဒီကျွန်တော်နောက်ကညီလေးอ่ะတခြားလူတော့မဟုတ်ပါဘူးညီတို့နော် order ကိုမြန်မာဖန်ပေးอ่ะ admin ပါညီတို့ချောရပါပြီညီတို့ပြောနေနော်ညီတို့ဒီနောက်ကညီလေးဟာဒီနောက်ကညီလေးဟာဘရိုးတို့အတွက်မျက်နှာလေးစိမ့်နေမယ်ဆိုပေမဲ့ဒီညီလေးဟာ order ကြီးကိုမြန်မာဖန်ပေးရ admin မှာကျွန်တော်ခေါ်ထားတာပါအိမ်မှာနော်ကျွန်တော်မယုံလို့ရှိရင်ခဏနေကြရင် order ကြီးကိုမြန်မာဖန်ပေးမှာကျွန်တော်ပို့တစ်ခုတင်ခိုင်းလိုက်ပါမယ်နော်အေးရှုံးရရင်နော်နော်ကျွန်တော်တို့ကျွန်တော်တင်ခိုင်းလိုက်မယ်နော်ဘရိုးအကြရင်တော့အာဒီညီလေးဟာနော်ကျွန်တော်တို့ဘယ်လိုပြောမလဲ order ကြီးကိုမြန်မာဖန်ပေးရ admin တယောက်ဆိုတာဘရိုးယုံသွားပါလိမ့်မယ်နော်တော်တော်ဆိုးနေပါပြီဘရိုးပုံမှန်ပါပဲอ่าเอ้ยจิยงละ10นาทีก็นัดว่า8000เนี่ยฮีโร่เกีย9กอง2กองเลยจิยงผิดปုံไปเลยไม่ซ่าเนาะตบจ่าเลยเปียอ๋อแล้วมาก้อน2กองยาวเลยดูเค้าเนี่ยครีอ่ะไม่ปี่เยครีปูซ่าเนี่ยครีไปผัดมาโดนเลยเนี่ยมันต่อจ่าบ่กองเนี่ยทีအာတော့မင်းဒီပုံစံတိုင်းဆိုရင်တော့မင်းတော့ M6 ကတော့ချန်ပီယံရဖို့နီးစပ်နေပါပြီ AB brand ပဲရှိရပါလားเนาะဒီကြိုင်းဆိုတော့မင်း AB brand ပဲရှိတော့တယ် AI ရိုက်ဖို့อ่ะမင်းဒီတိုင်းဆိုတော့ order ကိုရိုက်ဖို့อ่ะမင်း AB brand တင်းလောက်ပဲကြံတော့တာဗျာเนาะမင်း short တွက်လို့တော့မရဘူးညီကိုတို့ကြီးလောက်ပါအောင်ကဲဆိုတော့စင်တော့မပြည့်ဘူးညီကိုเนาะနောက်ကဘဲရငါတို့ခေါင်းဆောင်ဟာဟုတ်တယ် bro ခေါင်းဆောင် bro နောက်ကဘဲရ order ကိုမြန်မာဖန်ပေးရ admin bro သူ့တက်ကြီးကရှင်ပဲရှိတော့誒เนาะ order ကိုရဲ့အကြောင်းကိုရေးလဲအဲ့လိုမျိုးအကုန်သိတယ်။အိုးရင် order ကိုကဥဒေတို့အဲ့မှာ selly wine တို့ contents တွေဆိုဒီကောင်ရေးတာအဲ့လိုမျိုးဒီကောင်တော့ AE ကိုချစ်တာဒီကောင်ပဲရှိတယ်။ဒါပေမဲ့ဒီကောင်အခုချိန်မှာတန်မထွက်နိုင်တော့ကျွန်တော်ပြောစမ်းပြဒီကောင်ခံရမှာဗျာဒီလားနော်ကိုတင်ရှုံးနေတာကိုတင်ရှုံးနေတာကိုရီပဲရီနေရတော့လေနော်အဲဒီတင်ဟာတာကြီးလို့ပြောလိုက်ပါဒီတင်ဟာတာအာ
နော်ဒီနေ့ဟာသားရေးရတာနော်ဒီနောက်တစ်ခါကျရင်ပေါ့ကျွန်တော်ပို့တင်ခိုင်းမယ်ဒီဘွဲ82နည်းဆိုရင်တကောက်စတေတက်တောင်တင်ခိုင်းဒီသင်းဟာသားရေးဟာသားဆိုပြီးတင်ခိုင်းပါနော်အကြရင်ဘလိုယုံသွားတယ်ဦးသမားဘလိုဟုတ်တာတော့ပင်မမာရေကိုတည်းရဲ့အိတ်လိုက်ပါတော့တဲ့ရရတယ်ဘလိုဘလိုကြည့်ကျင်နေဆိုတော့လေပြပေးရမှာပေါ့လူကနေတော့မကောင်းဘူးများတယ်မနေတော့မကောင်းဘူးဒါပေမဲ့လေဩငါပရိသတ်တွေငါ့ကိုကြည့်ကျင်နေကြမှာပဲဆိုစိတ်နဲ့နေမကောင်းတော့ချောင်းဆိုးနာရီစီးနေတော့ဦးမဲဆိုပေမဲ့လေကျွန်တော်ပြပေးပါတယ်ညီကိုတို့နော်ဆောင်းချစ်တဲ့အနေနဲ့ဟာရအောင်ရေးနော်နော်တော့ဒီတော့မသေးသေးဘူးလေကင်းလေးတော့မျောလင်းမျောလင်းချက်ရောင်ကြီးအတန်လေးနဲ့သူပြောနေတယ်နော်ကောင်းတော့မသေးသေးဘူးတဲ့ဟုတ်တယ်ဗျာနော်ကျွန်တော်နေတော့ပါတော့သေးသေးဦးဗျာเนาะကျွန်တော် high show ပါတော့ခါမှမသေးသေးဘူးเนาะပျော်လေးလို့ရရတယ်ဘယ်နှမိနစ်လောက်မှာကမ်းပတ်မယ်ထင်လဲဒါပြောကြရ12မိနစ်ပေါ့12မိနစ်မှာကမ်းပတ်လိမ့်မယ်เนาะကျွန်တော်တော့မှာ order ကိုမြန်မာ fan ပေးရកောင်းလေး admin ပြောနေပြီအဲဟုတ်ပြီဟုတ်တယ်អូဒီပြာရှိရင် high ပါသေးဦးပါဘာလုပ်လို့လဲမသိဘူးသွားကြတယ်ဒီစည်းပဲနှကောင်သွားစတဲ့နေเนาะဒီလောက်အဲ့လိုမျိုးရှင်းရှင်းလင်းလင်းနေရန်ကြီးကိုဖြတ်ပြီးွားတော့နောက်က high နဲ့သွားပြီးတော့မူးနေတယ်စပီယာတစ်စီးပဲอ่ะ oh my god တော့နေတစ်ခုတော့တစ်ခုပဲ something တော့ something ပဲဒီ line ကတော့ MCU မဲ့ order ကို line up လို့တော့ပြောတာပဲကဲ Dallas right လည်းလွဲတယ် chain Moscow ဝင်ပြစ်ပြီး Nino Gloria Pagway ကမင်းပြေးဖို့အတွက်ကိုခင်းရတယ်ရောက်ရင်ချတာမပေါ့အဲ့ဒါလည်းကင်မြောက်ခံပြီးသေးတာပဲလို့ oh my god လက်နာNino offline ပါတဲ့ဘလို့မျိုးစဉ်းစားပြီးပေးလိုက်လဲတော့မသိဘူးကဲ Vlaisky လေးကတော့ ਨੇ တကွပြပြီးတော့ပိုင်းတာပြီနော်အားကိုးစရာလည်းဒီကောင်းကောင်းတော့ဘာမဟုတ်တော့ bro ဘာမဟုတ်တော့ bro ဘာမဟုတ်တော့ကျွန်တော်စတာနော်အားကိုးစရာလည်းဒီကောင်းကောင်းတော့ပဲရှိလို့စကားတော့မဆုံးသေးဘူးအော်လည်းမဘောစကောနဲ့ဘိုင်ဝမ်သွားတွေ့ပြီးတေသွားရဲ့ကဲအဲ့မှာပြစ်ပြီး router ရှင်းသွားပြီဗျာနော်ကွက်တီပဲ7မိနစ်နဲ့ဘွဲအန့်ခံရတော့မယ်ဒါခါလေး Crystal သူတို့ရိုက်နေပြီကဲခမ်းမရိုက်ခမ်းမရိုက် Crystal Throne DIY နဲ့ပဲ GG 7မိနစ်เนาะ7မိနစ်တော့မရောက်ပါဘူး game number 1လေးကတော့ Gifan အနိုင်ရရှိသွားရင်လည်းကျွန်တော် M6 ကိုယူမဲ့ order ကိုအနေနဲ့တပွဲကြောပေးပြီးတော့ဆော့ထားပါတယ်7မိနစ်ရောက်ခမ်းမခမ်းမှာ7မိနစ်အပြီးညီလေးညီလေးတို့ order ကိုမြန်မာ fan ပေးရဲ့ဒါ anime တယောက်အနေနဲ့ငါညီရဲ့ခံစားချက်လေးကိုချက်ပြောပြပေးပါဘာမှမမ်းတော့ပါဘာပါပြီမိနစ်တည်းကြာသွားပြီဟုတ်အဲ့လိုလိုကြာပါပြီပေါ့ဒီနှစ်ကောဒီ line up เนี่ยဒါဘယ်လိုပြောရမလဲဒီ MBN Champion ဆူကြီးကိုရမယ်လို့ထင်နေတော့မလားဘလီယိုတိုင်တော့ဘလီယိုတိုင်တော့ဟာကြီးကြီးပါကြီးပါเนาะ game ဝမ်းမရှိပါသေးညို game 2ဆက်ကြီးမယ် game 2ဆက်ကြီးမယ်เนาะ